အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့စပစ်ဒီဝဲဆုံဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူဆိုပါကြီးကြသေးရပေါ့မင်္ဂလာဆောင်ဝဲဆောင်မရှိဘဲနဲ့နင်ဘလို့မျိုးမင်္ဂလာဆောင်မလဲဆိုတာကိုစင်းရဲ့သူမပူနမ်ကတော့သူ့ရဲ့အရန်ကိုလှပါတဲ့မင်္ဂလာဝဲဆောင်ကိုယူပြီးတော့ထွက်သွားခဲ့ပါတယ်သူကတော့သူ့ရဲ့ညီမကိုမင်္ဂလာဝတ်ဆောင်မပေးနိုင်ဘူးဆိုပြီးတော့ညင်းဆိုခဲ့ပါတယ်။ပူနမ်ရဲ့ညီမလေးပါရလကလည်းငိုနေခဲ့ပါတယ်။ငါဘယ်တော့မှလက်ထပ်ရမှာမဟုတ်ဘူး။ငါ့ရဲ့မင်္ဂလာဆောင်ကလည်းဘယ်တော့မှဖြစ်လာမှာမဟုတ်ဘူး။ဒီနေ့အဖေနဲ့အမေသာဆက်ပြီးအသက်ရှင်နေရုံပဲဆိုရင်တော့ငါ့ရဲ့ဘဝမှာဒီလိုနေရက်တွေကိုတွေးကြုံနေစရာဘာအကြောင်းမှမရှိဘူး။ပါရလကငိုပဲငိုနေခဲ့ပါတယ်။သူမဘာဖြစ်လို့ငိုနေရတာလဲ။ဒီအခြေအနေတွေအကုန်လုံးကဘာလို့ဖြစ်လာရတာလဲ။သူတို့ညီမနှစ်ယောက်စလုံးဘာကိစ္စနဲ့ရန်ဖြစ်နေခဲ့ကြပြီးညီမနှစ်ယောက်ကြမှာစင်ရမှုနဲ့ကြွယ်ဝချမ်းသာမှုကဘလို့ဖြစ်လို့အတားအဆီတစ်ခုဖြစ်သွားခဲ့ရတာလေဒီအကြောင်းတွေကိုသိကျင်နေဆိုလို့ရှင်တော့အရင်တုန်းကချိန်တွေကိုပြန်သွားကြည့်ရပါလိမ့်မယ်ပူနမ်နဲ့ပါယယ်ဂျိုနှစ်ယောက်စလုံးကအမွာညီမတွေပါသူတို့ရဲ့မိဘတွေအသက်ရှင်နေထိုင်နေစဉ်ကာလတုန်းကစပစ်တီစိုက်ခင်းအလုပ်ကိုလုပ်ကြပါတယ်သူတို့ကစပစ်တီတွေအများကြီးစိုက်ပျိုးထားပေမဲ့မိသားစုစာဝင်တွေရေကိုတော့လုံလောက်အောင်မဖြေရှင်းပေးနိုင်ခဲ့ပါဘူးဒါကြောင့်အိမ်မှာတခုမဟုတ်တခုအများနဲ့လိုအပ်ချက်ရှိနေတတ်ပါတယ်။အရင်တုန်းကပူနမ်နဲ့ပါယောက်ဂျိုညီမနှစ်ယောက်စလုံးကတင်းမြတ်ပါတယ်။နည်းနည်းကြီးလာတဲ့အချိန်မှာပူနမ်ကတော့အပြင်ထွက်ပြီးစောကစားတတ်ပါတယ်။အပြင်မှာရွာမှာရှိတဲ့အချမ်းသာဆုံးတထဲကြီးတအူးရဲ့တမီးနဲ့သူမတကယ်ချင်းဖြစ်သွားပါတယ်။မိုက်လိုက်တာပုရှ်ပါရဲ့နေအခန်းကအကျဲကြီးပဲနော်။ဒီအခန်းမှာနေတယောက်တည်းအိတ်တာလား။အေးဟုတ်တယ်ငါကတော့တယောက်တည်းအိတ်တာနေကတယောက်တည်းမအိတ်ဘူးလား။မအိတ်ပါဘူးငါတို့အိမ်မှာအခန်းတစ်ခန်းနဲ့ရှိတာလေ။အဖေနဲ့မိကအောက်မှာအိတ်တယ်ငါတို့ညီမနှစ်ယောက်စလုံးကအပေါ်မှာအိတ်ကြတယ်။ဟင်းဘာပြောရဲနင်တို့လေးယောက်စလုံးကအခန်းတစ်ခန်းနဲ့မှအိတ်ကြတာဟုတ်လား။အိတ်လို့ရောပြောရဲလား။ဒီထက်အရင်တုန်းကတော့ပူနမ်ကောင်းကောင်းအိတ်လို့ပြောခဲ့ပါရဲ့။ဒါပေမဲ့အရင်နေ့ကစပြီးတော့သူကောင်းကောင်းမမုံအိတ်လို့မပြောကြတော့ပါဘူး။သူကတော့ပါယယ်ပိနမှာအိတ်နေနေစဉ်းစားနေခဲ့ပါရဲ့။ငါဒီအိတ်ရပေါ်မှာတယောက်တည်းပဲအိတ်ချင်နေ။ငါပါယယ်ကိုငါ့ရဲ့ခရင်ပေါ်မှာပေးမအိတ်နိုင်ဘူး။ပူနမ်ကလည်းပါယယ်ကိုစောက်ကန်ချလိုက်ပါရဲ့။နားလိုက်တော့ပူနမ်ရဲ့ဘာဖြစ်လို့နင်ငါ့ကိုလာပြီးတော့စောက်ကန်နေရတာလဲ။ငါအိနေနဲ့စောက်ကန်တတဲ့အကျင့်ရှိတယ်။ဟမ်ဘာ?နင်မစောက်ကန်တတဲ့အကျင့်ရှိတယ်ဟုတ်လား?မနေ့ကအထီတော့အခုလိုမျိုးမစောက်ကန်တတ်ပါဘူး။ရုတ်တရက်ကြီးဘလို့ဖြစ်သွားတာလဲ။ဘာဖြစ်လဲ?အခုမှရသွားတာလေဒီယောဂါက။ပြောပြီးနောက်မှာတော့ပူနမ်ကလည်းပါယယ်ကိုထပ်ပြီးစောက်ကန်လိုက်တဲ့အချိန်မှာတော့ပါယယ်ကလည်းအိယာပေါ်ကနေဆင်းလိုက်ပါရီ။ဒီနောက်မှာတော့အောက်မှာပဲသူရဲ့မိဘတွေနဲ့အတူတူတွားအိတ်ခဲ့ပါရီ။သူကအားလုံးနဲ့အတူတူအိတ်ရတာဘာပြဿနာမှမရှိပါဘူး။အရင်နေ့ကစပြီးသူကအောက်မှာပဲအိတ်ပါတော့တယ်။နောက်ပိုင်းမှာတော့ဒီဂရင်ကပူနမ်ရဲ့ဂရင်ဖြစ်သွားခဲ့ပါတော့တယ်။ရန်နေငယ်ကြသွားတော့ပါယယ်ကိုဂရင်ပေါ်တော်တက်ခွင့်မပေးတော့ပါဘူး။သူကအခုလိုမျိုးဂရင်ကိုရပြီးနောက်မှာတော့အရန်ပျော်ရွှင်သွားခဲ့ပါတယ်။ဒီလိုမျိုးဆိုလို့ရှင်တော့ငါအရာအားလုံးကိုရနိုင်တယ်။ငါအများကြီးလိုချင်တဲ့အိမ်အကြီးကြီးကားအကြီးကြီးပတ်စံတွေအများကြီးလိုချင်တယ်။ပုရှ်ပါနဲ့ပူနမ်တို့နှစ်ယောက်စလုံးကအရန်ကိုခင်တဲ့တငယ်ချင်းတွေဖြစ်လာခဲ့ကြပါတယ်။ပုရှ်ပါကတော့စကားတိုင်းစကားတိုင်းမှာသူမဘလောက်တောင်ကြွယ်ဝချမ်းသာတယ်ဆိုတဲ့အကြောင်းတွေကိုပူနမ်ကိုပြောလို့ရှိပါတယ်။သူကလည်းဒီစကားတွေအားလုံးကိုနားထောင်ပြီးပုရှ်ပါရဲ့ကြွယ်ဝချမ်းသာမှုကိုကြည်ပြီးနောက်မှာတော့ပူနမ်ကိုယ်တိုင်ကလည်းလောဘကြီးလာခဲ့ပါရဲ့။အမွာညီမနှစ်ယောက်စလုံးရဲ့ဖခင်ဖြစ်သူကတရားမှာတော့ကလေးနှစ်ယောက်စလုံးအတွက်ကာဝင်တစ်ထည်စီဝဲလာခဲ့ပေးပါရဲ့။ကဲတမီးလေးတို့ရဲ့ရက်တွေအကြာကြီးနေတော့မှစပြစ်တီတွေရောင်းပြီးပတ်စံနဲ့ရလာခဲ့လို့တမီးတို့နှစ်ယောက်စလုံးအတွက်ဒီမှာကာဝင်ဝဲလာခဲ့ပေးတာ။ဖေဖေရဲ့ကာဝင်အတက်လေးကတော်တော်လေးကိုလှတာပဲနော်။ပါယယ်ကတော့သူ့ဖေဝဲလာပေးတဲ့ကာဝင်လေးကိုကြည်ပြီးပြောရွှင်နေခဲ့ပါရဲ့။ဒါပေမဲ့ပူနမ်ကပြောခဲ့ပါရီဒီခဝင်တွေကိုကြည့်တာနဲ့ဘလောက်တောင်မှဈေးပေါ်လဲဆိုတာကိုအရန်သိတာတာပဲဈေးများပြီးကောင်းတဲ့အဝတ်အစားတွေမဝယ်တတ်ဘူးလားဒါဘလို့စကားတွေပြောနေရလဲပူနမ်ရဲ့အဖေကစူးစမ်းပြီးတော့ငါတို့အတွက်ခဝင်ဝယ်လာခဲ့ပေးတာလေဒါကငါတို့အတွက်ကမ္ဘာလောကကြီးမှာအကောင်းဆုံးသောဝတ်ဆောင်ပဲနင်းတို့ကဒါကဈေးကြီးမှာပေါ့နင်းရဲ့အတွေးခေါ်တွေကလည်းအရန်ကိုနှိပ်ကြလွန်နေလေဒီမှာနားထောင်စမ်းပါချမ်းသာခြင်းနဲ့ဆိုလို့ရှိရင်တော့အရန်ကိုဈေးကြီးရဲ့အဝတ်အစားတွေကိုဝင်းမှချမ်းသာမှာနင်းပုရှ်ပေါင်းကိုမတွေ့ဘူးလားเอ้นี่อ๋อခုလိုမျိုးပြက်စီးသွားအောင်လုံးနေတာလေတခြားသူမဟုတ်ဘူး push ပါပဲဒီမှာတမီးလေးပူနမ် push ပါရဲ့အဖေကမကောင်းတဲ့အလုပ်တွေကိုလုပ်ပြီးတော့ချမ်းသာလာခဲ့တာဗာအလုပ်ပဲဖြစ်ဖြစ်ချမ်းသာဖို့ကအဓိကပဲလေအဖေဆိုလို့ရှိရင်တော့စပြစ်တီစိုက်ခင်းလောက်လာတာဘလောက်တောင်မှကြာနေပြီလေဘယ်မှာချမ်းသာလဲဒီစကားတွေအားလုံးကိုနားထောင်ပြီးသွားတဲ့အချိန်မှာတော့ပူနမ်ရဲ့အဖေကလည်းဝမ်းနေသွားခဲ့ပါတယ်အရင်နေ့ကစပြီးပူနမ်ရဲ့မိဘတွေကလည်းပူနမ်ကိုဘာမှမပြောတော့ပါဘူးပူနမ်ကတော့ဘဝကိုရှင်သန်နေထိုင်ခြင်းနဲ့အတိုင်းပဲနေထိုင်နေခဲ့ပါတယ်ပူနမ်နဲ့ပါယယ်တို့နှစ်ယောက်စလုံးအရွယ်ရောက်ခဲ့ပါပြီ။ပူနမ်ကတော့ချမ်းသာတဲ့ကောင်လေးတစ်ယောက်နဲ့ရှိစားဖြစ်နေခဲ့ပါရီ။သူရဲ့နာမည်ကတော့ရိုဟန်ပါ၊သူကပုရှ်ပါရဲ့တငယ်ချင်းပါပဲ။ပုရှ်ပါကပဲသူတို့နှစ်ယောက်စလုံးကိုတွေ့ပေးခဲ့တာပါ။
ไปยันเนี่ยปูนามโดนเฮาสโลยังอเมริกาหรอแล้วก็จีก็ส่งข้อตัวเราต่อจากบาบีอากูส่วนเนาะตัวเราอภัยกันเลยนี่มาเก่าพี่นี่เขวารีแต่ยังนี่มาหรอตัวเราแยกพ่อเก็บพี่ตัวกันนี่มาเก่าพี่นี่เขวารีน่าเรตต่อเลยน่าเรปูนามเย่ที่นี่เราเนี่ยพี่ยังมาตัวบ้านเนี่ยอภัยต่อเลยนี่มาเก่าพี่นี่อันนี้มาจุ้ยบุล่ะที่นี่เราเอ็มมาเป็นนี่ไล่บ้านเนาะมันนี่บาบูที่แกสอนเรื่องการเงินจ้างงานมาเช่นผมชิบูงานตัวเราไหมนี่อภัยโอจีเจเนสโลช
ှင်းနိုင်တော့မယ်နဲ့မတူဘူးပြောစရာရှိတာတော့ပြောသွားရမှာပဲအဖေမရှိတော့တဲ့အခါကျရင်တော့အဖေရဲ့စပစ်တီစိုက်ခင်းကိုတမီဂယူစိုက်ပေးပါနော်ဒီလိုပြောပြီးနောက်မှာတော့ပါယယ်ကျေအဖေကလည်းကွဲလွန်သွားခဲ့ပါတယ်ပါယယ်ကလည်းဝမ်းနေပြီးငိုပဲငိုနေခဲ့ပါတယ်ဖဖေဘာဖြစ်လို့ထွက်သွားရတာလဲဖဖေရဲ့ဘာဖြစ်လို့ထွက်သွားရတာလဲအဖေမရှိတော့တမီဘလို့နေရမလဲပါယယ်ကတော့ပူနမ်ကိုဖုန်းခေါ်ပြီးတော့သူ့ရဲ့အဖေဆုံးသွားတယ်ဆိုတဲ့အကြောင်းကိုပြပြခဲ့ပေးမယ်ပူနမ်ကတော့တညအောင်အင်ကိုပြန်မလာခဲ့ပါဘူးပူနမ်ကလည်းပြောလိုက်ပါတယ်ဒီမှာပါတီပွဲမှာကျင်းပနေတာမအားဘူးလုံးဝမလာနိုင်ဘူးအဲ့တော့ကြောင့်လေအဖေကိုတင်းညိုင်းကိုခေါ်သွားပြီးတော့မီးတချို့ပေးလိုက်ပါယယ်တယောက်ထဲအလုပ်တွေအလုံးကိုလုပ်ခဲ့ရပါတယ်ပူနမ်ကတော့လာတော့မလာခဲ့ပါဘူးနောက်နေ့သွားတဲ့အချိန်မှာပူနမ်ကအင်ကိုပြန်လာပြီးတော့ပါယယ်ကိုပြောလိုက်ပါတယ်ဒီမှာအစ်ပောင်ပါယယ်ရဲ့ငါလက်ထက်တော့မယ်ငါ့ကိုသူမပေးလိုက်တဲ့မင်္ဂလာဝတ်ဆောင်တွေ့လားဘလောက်တောင်မှလှပါလဲဆိုတာကိုသိလားဒီမင်္ဂလာဝတ်ဆောင်ကနှစ်သိန်းခွဲတောင်တန်းတယ်အိမ်မှာအဖေဆုံးသွားတာမကြသေးဘူးနေရမင်္ဂလာဆောင်ဖို့အတွက်ဂရုသမီးဝတ်ဆောင်ဖို့အတွက်လုံပန်းနေရဲဟုတ်လားအေးဟုတ်တယ်ငါမအရေးကြီးတဲ့အလုပ်တွေအများကြီးလုပ်ရအောင်မယ်အဖေတည်သွားတော့ငါဘာလုပ်ရမှာလဲငါမဘဝရှင်တန်ဖို့ဆိုတာကလည်းလိုအပ်သေးတယ်လေမနေ့ပြန်ငါရိုဟန်နဲ့လက်ထပ်တော့မယ်နင်းလာခြင်းနဲ့ဆိုလို့ရှင်တော့လာလို့ရတယ်ပူနမ်ကလည်းထွက်သွားခဲ့ပါတယ်သူကလည်းဈေးကြီးတယ်မင်္ဂလာဝတ်ဆောင်ကိုဝေပြီးနောက်မှာတော့ရိုဟန်နဲ့လက်ထပ်ခဲ့ပါတယ်ပါယယ်ကတော့မင်္ဂလာဆောင်ကိုမသွားခဲ့ပါဘူးသူအဖေရဲ့စကားကိုနားထောင်ပြီးသူကတော့စပစ်သေးဆိုင်ခင်ကိုဆက်လက်အုပ်ချုပ်ပေးနေခဲ့ပါတယ်သူကလည်းစိုက်ပျော်ရေးနည်းပညာတွေကိုပုံမကောင်းမအောင်သင်ယူပြီးနောက်မှာတော့သူမရဲ့စိုက်ခင်းကလည်းအထွတ်ကျိုးလာခဲ့ပါတယ်။သူမအဆင်ပြေလာတယ်ဆိုပေမဲ့လည်းနောက်တစ်ချိန်ထပ်ပြီးတော့စပြေးသေးစိုက်ပျော်နေရင်သူမစားတော့စေအတွက်ထုံနေနဲ့ပတ်စံကကုန်သွားပါတယ်။တစ်ဖက်မှာရိုဟန်ကလည်းပူနမ်ကိုပြောလိုက်ပါတယ်။ပူနမ်ငါကြားတော့ကတော့မင်းရဲ့အဖေကစပြေးသေးစိုက်ခင်းလုပ်တယ်ဆို။ဒါဆိုရင်သူမလဲရပိုင်ဆိုင်မှုတွေရှိမှာပေါ့။ငါအဲ့ဒီလဲရမျိုးတွေကိုလိုချင်တယ်။ငါအဲ့ဒီနေရာမှာစိုက်ရုံစောက်ချင်လို့ဒါပေမဲ့အဲ့ဒီစိုက်ခင်းပေါ်မှာငါရဲ့ညီမလေးပါယယ်ကစိုက်ပျိုးရေးလုပ်နေတာလေဒါပေမဲ့နင်လဲတဝက်ပိုင်နေမဟုတ်လားလဲတဝက်ကိုတော့နင်လဲပိုင်တာပဲလေဒါပေမဲ့ပူနမ်ငါတို့ပါယယ်စီကနေပြီးတော့လေယာစိုက်ခင်းတစ်ခုလုံးယူရလိုက်မယ်ဒါပေမဲ့ဒီဘာတွေလုံးမနေပါနဲ့ပူနမ်ရဲ့ချမ်းသာတယ်ဆိုတာလဲကိုရဲ့ကိစ္စမဟုတ်တာလူတွေကဒီတိုင်းချမ်းသာလာတယ်လို့နင်ထင်နေရလားပူနမ်ကအရန်ကိုချမ်းသာခြင်းနေခဲ့တာပါဒါကြောင့်နောက်နေရောက်သွားတာနဲ့သူကပါယယ်စီကိုသွားပြီးတော့ပြောလိုက်ပါတယ်ပါယယ်ကလည်းအံ့ဩပြီးတော့ပြောလိုက်ပါတယ်နင်ငါစီကနေပြီးတော့ထမင်းထက်နဲ့စားနေရတယ်ဒီစီးပွားရေးကိုလူယူခြင်းနေရလားအေးဟုတ်တယ်ငါတော့ငါပိုင်တဲ့လေယာမြေကိုမပေးနိုင်ဘူးနေစမ်းမကြည့်ပါရှေးဆက်ပြီးနေမင်္ဂလာဆောင်ရအောင်ပါမလားနေမင်္ဂလာဆောင်ကြလို့ရှင်တော့ငါ့ရဲ့မင်္ဂလာဝတ်ဆောင်ကိုနေကိုပေးမယ်လေငါနေမင်္ဂလာဝတ်ဆောင်ကိုမလိုချင်ပါဘူးနေမင်္ဂလာဝတ်ဆောင်မရှိဘဲနဲ့ဘလို့မင်္ဂလာဆောင်မလဲဆိုတာကိုငါလည်းကြည့်အောင်မယ်ဒီလိုပြောပြီးနောက်မှာတော့ပူနမ်ကလည်းထွက်ခွာသွားခဲ့ပါတယ်ပါယယ်ကတော့ရာဟုလ်ဆိုတဲ့ကောင်လေးတယောက်နဲ့လက်ထပ်ရမှာပါသူရဲ့အဖေအသက်ရှင်နေစဉ်အချိန်ကာလအတွင်းတုန်းကဒီမင်္ဂလာဆောင်တော့အစကားပြောပေးခဲ့တာပါရာဟုလ်ကတော့ကောင်းမွန်တဲ့ကောင်လေးတယောက်ပါဒါပေမဲ့မင်္ဂလာဆောင်ဖို့အတွက်မင်္ဂလာဝတ်ဆောင်ကလည်းအရန်အရေးကြီးပါတယ်နောက်နေ့ရောက်သွားတဲ့အချိန်မှာတော့ပါယယ်ရဲ့အိမ်ကိုရဲတွေရောက်လာခဲ့ပါတယ်တစ်ဖက်မှာရှိတဲ့ပူနမ်သူ့ယောက်ျားနဲ့သူတကယ်ချင်းအကုန်လုံးပေါင်းပြီးတော့ပါယယ်ကိုဆွဆွဲခဲ့ကြတာပါခမရအခုဒီလေယာဉ်မြေမှာထပ်ပြီးတော့တင်းနဲ့ဆိုင်ပြောရေးလုပ်လို့မရတော့ဘူးဒီလေယာဉ်မြေကိုခမရရဲ့အမအပိုင်းနဲ့ဒါပေမဲ့အရာရှိကြီးရေဒီလေယာမြေကကျမပိုင်တာပါဒီမှာသူတို့ဘက်ကခမရကိုတရားစွဲထားတယ်တကယ်လို့ဆက်လက်ပြီးတော့တရားရဲ့ဆိုင်မယ်ဆိုလို့ရှိရင်တော့ခမရတရားရုံးမှာပဲပြောပါပူနမ်ကတော့သိပါတယ်ပါယယ်စီမှာတရားရုံးကိုသွားဖို့အတွက်ပတ်စံမရှိပါဘူးသူ့မှာမင်္ဂလာဆောင်ရဖို့အတွက်မင်္ဂလာဝတ်ဆောင်ဖို့တော့မရှိပါဘူးနောက်နေ့မှာတော့သူရဲ့မင်္ဂလာဆောင်ပါသူကလည်းအုံနောက်သုံးခဲ့ပါတယ်သူကလေထဲမှာရှိတဲ့စပစ်တီးတွေအကုန်လုံးကိုယူပြီးတော့အဝတ်ဆောင်စုံချုပ်လိုက်ပါတယ်။ရာဟုလ်ကမင်္ဂလာဆောင်ဖို့အတွက်ရောက်လာတဲ့အချိန်မှာကရုသမီးဝတ်ဆောင်ကိုကြည့်ပြီးတော့အံ့ဩသွားခဲ့ပါတယ်။လှလိုက်တာ။မင်းကတကယ်အရန်ကိုညံကောင်းတာပဲ။ကြည့်ပါအောင်စပစ်တီးဝတ်ဆောင်နဲ့။ကဲခဏနေအောင်ငါမင်းကိုဓာတ်ပုံရိုက်ပေးမယ်။ရာဟုလ်ကတော့ဓာတ်ပုံရိုက်ခဲ့ပါတယ်။ပြီးတော့နေသူကအွန်လိုင်းပေါ်မှာဓာတ်ပုံကိုတင်လိုက်ပါတယ်။ဒီနောက်သူတို့နှစ်ယောက်စလုံးကလည်းစပစ်တီးဝတ်ဆောင်ကိုဝတ်ပြီးတော့လက်ထပ်ခဲ့ကြပါတယ်။နောက်နေ့သွားတဲ့အချိန်မှာတော့သူရဲ့တပုံကအတော်လေးကိုနမဲကြီးသွားခဲ့ပါရီမိန်ခရီးအကုန်လုံးကလည်းစပစ်တီဝတ်ဆောင်ကိုဝတ်ချင်နေခဲ့ကြပါရီငါလည်းစပစ်တီဝတ်ဆောင်ကိုဝတ်ချင်နေငါလည်းစပစ်တီဝတ်ဆောင်ကိုဝတ်ပြီးတော့မင်္ဂလာဆောင်ခြင်းနဲ့ဒီလိုနဲ့ပါယယ်စီကိုလူတွေအများကြီးကအော်ဒါတင်ခဲ့ကြပါရီသူရဲ့ဆိုင်ခင်းထဲမှာရှိတဲ့စပစ်တီတွေအားလုံးကိုယူပြီးတော့ပါယယ်ကလည်းဝတ်ဆောင်တွေချုပ်ခဲ့ပါရီဒီလိုနဲ့သူပတ်စံတွေအများကြီးရှာနိုင်သွားခဲ့ပါရီ
ชาลาเรปสันเวเนตุกัดยาเปียนสเวสโอเคบารีตุอโมโกนายตัวเกเรเฉยมารอรูฮันกาเลโจดะยันชอบปูนามเนกวาชินไลบารีชินจาบาลูนี่อะไรจะมาเบลตัวมาเลยจารังอะไรเบติมเลยเนี่ยพี่เลยยามีโกปันเจลงอเมเนลัชเคราโมโหยงานี่โกเลจิจิอาเจ้าหน้ามามิชิบุเขาเจ็บปูนามีจารีกงลงกางอายสิเซนุเบเนี่ยชัวตัวอะไรจ๊อปปุชปากาเลปูนามกุติสาพาวไลบารีปูนามกางงูเนี่ยเนี่ยตัวยิมาเลสียาวลาเคบารี ไปยังกาเล่ตัวอามาโกลักแคมป์ไปเขวารีน้าสาวมารอนี่ก็มองดูกาบาร์เวอาจจะดูชินีไปรับบ้างยิมานี่เอาสโลงกาเล่สิบดีสายเข่งก็อาจจะดูสลายโลกันเกจาวารีตัวก้ามิงลาวิส่งเรื่องก็เลยโชว์เราไปเรื่องช่างเกจาวารีอีหลอนนี่ยิมานี่เอาสโลงกาเล่มีเรื่องจ้ะอาจจะดูไปเอาชิ้นนี้ทั้งตัวเกจาวารีน้าท่าเดินสับไปตัวเมย์ปมยิงลีกาโร่ช็อกโกแลตมิงลาสาวิส่งสเรปมยิงลีเบ็ปเชียบารีจะมาโร่ช็อกโกแลตมิงลาวิส่งก็มวยอาบุสโลชินอ่ะลงว่าก
ခိုင်အပြင်ဘက်မှာတော့သူရဲ့မိဘတွေကအရန်ကိုစိတ်ပြန့်နေပြီးတော့ပူပန်နေခဲ့ကြပါတယ်။ကျမတို့တမီးလေးကဒါဘာစကားတွေပြောနေရလဲ။ချောကလက်မင်္ဂလာဝိဆုံဟုတ်လား။ဟုတ်တယ်ငါလည်းအဲ့ဒါကိုပဲစဉ်းစားနေတာ။ချောကလက်မင်္ဂလာဆောင်ဝိဆုံဆိုတာကိုရှိလို့လား။ပြီးတော့ဘယ်သူကရောဒါမျိုးဝက်ပြီးတော့မင်္ဂလာဆောင်လို့လဲ။သူယူများယူတော့ပြီလားမသိပါဘူး။သူ့ကိုအခုလိုဖြစ်အောင်ရှင်ပဲဖြတ်စည်းထားတာလေ။ငါဘာလုပ်ခဲ့လို့လဲ။ဘာလို့ဖြစ်လို့လဲဟုတ်လားရှင်ကသူငငယ်လေးကနေအခုချိန်အထိသူတောင်းဆိုတဲ့အရာအားလုံးကိုဖြည့်ဆည်းပေးခဲ့တယ်လေသူစားချင်တဲ့ချောကလက်တွေအများကြီးကိုလည်းရှင်ဝယ်ပေးခဲ့တယ်အဲဒါကြောင့်သူအခုလိုပျက်စီးနေတာအေးဟုတ်ပါတယ်ငါရဲ့အမားတွေကြီးပဲဒီတစ်ခါလည်းသူတောင်းဆိုတဲ့အားလုံးကိုငါဖြည့်ဆည်းပေးမယ်သူလိုချင်တဲ့မင်္ဂလာဆောင်ဝတ်ဆောင်ကိုလည်းငါဝယ်လာခဲ့ပေးမယ်ကြားလားသမီးလေးရေသမီးလိုချင်တဲ့ချောကလက်မင်္ဂလာဆောင်ဝတ်ဆောင်ကိုအဖေဝယ်လာခဲ့ပေးပါမယ်ဒီလိုပြောပြီးနောက်မှာတော့မသူရဲ့အဖေကလည်းထွက်သွားခဲ့ပါတယ်မသူရဲ့အမေကတော့အိမ်လေးကောင်မှခေါင်းကိုက်ပြီးထိုင်နေခဲ့ပါတယ်။မသူကတော့ချောကလက်မင်္ဂလာဆောင်ဝတ်ဆောင်ကိုစိတ်ကူးယဉ်နေခဲ့ပါတယ်။ဒီပုံမြင်လေးကတော့အဖေတယောက်ရဲ့ပျက်စီးနေတဲ့သမီးတယောက်ရဲ့အကြောင်းပါပဲ။မသူကတော့ငငယ်လေးကလေးကချောကလက်ရမ်းကြိုက်ပါတယ်။သူကအမြဲတမ်းချောကလက်စားဖို့အတွက်တောင်းဆိုနေတတ်ပါတယ်။မကွန်ကတော့သူ့သမီးစားဖို့အတွက်ချောကလက်တွေအမြဲတမ်းဝယ်လာခဲ့ပေးပါတယ်။သူကပြပြမန်အလောက်တွေကိုလုံနေခဲ့ရပြီးငွေကလည်းအများကြီးမရပါဘူး။ဒါပေမဲ့လည်းသူရဲ့တမီးလေးဖြစ်ချင်တဲ့ဆန္ဒတွေအကုန်လုံးကိုဖြည့်ဆည်းပေးဖို့အတွက်ဘလို့အခြေအနေမျိုးမဆိုသူသွားနိုင်ပါတယ်။မသူကငငယ်လေးကလေးကပြောချက်ပါတယ်။ဖဖေတမီးချောကလက်အိမ်တိုင်လိုချင်တယ်ပြီးတော့ချောကလက်အဝတ်စုံတစ်စုံလည်းလိုချင်တယ်။တမီးကိုဝယ်ပေးမယ်မဟုတ်လားယင်။ဒါပေါ့တမီးလေးရဲ့တမီးလေးလိုချင်တယ်ဆိုရင်တော့အဖေလောက်ပေးမှာပေါ့။ချောကလက်ဝတ်စုံကိုဝယ်ပြီးသွားရင်တော့ငါ့ရဲ့တမီးလေးကအလားဆုံးဖြစ်နေမှာ။ဒါပေမဲ့မသူရဲ့အမေကတော့ဒေါသထွက်နေခဲ့ပါတယ်။အေးဟုတ်ပါပြီရှင်သူ့ကိုခေါင်းပေါ်တင်ထားလိုက်သီးလား။တို့တို့အမြဲတမ်းချောကလက်တွေဝယ်လာပေးနေရတယ်ကျမတို့ထမင်းတောင်စားအောင်မဟုတ်တော့ဘူး။အော်မဟုတ်ပါဘူးမင်းကလည်းငါဒီထက်ပိုပြီးတော့စူးစမ်းပန်းစားနေအလုပ်လုပ်ပါမယ်။အေးဟုတ်တယ်ရှင်ကတသက်အလုံးစူးစမ်းနေသူကတော့ချောကလက်တွေကြီးပဲစားနေလိမ့်မယ်။မမေကလည်းတမီးကချောကလက်တွေကိုစားပဲစားမှာမဟုတ်ဘူးဝယ်လည်းဝယ်မှာနော်။တမီးချောကလက်ဝတ်စုံတစ်စုံလိုချင်တယ်။ဒီလိုနဲ့မသူကလည်းငယ်စဉ်ကတည်းကချောကလက်ဝတ်စုံကိုဝတ်ချင်နေခဲ့ပြီးတော့အခုထိသူမှတွေးနေတော့မှာပဲ။သူမကချောကလက်အရန်ကြိုက်တဲ့အတွက်ကြောင့်မို့လို့အခုထိချောကလက်ကိုစားတောင်းနေခဲ့ပါရဲ့။ကြောင်ပြီးသွားခဲ့တဲ့အချိန်မှာတော့မသူရဲ့တငယ်ချင်းတယောက်ပြီးတယောက်လက်ထပ်သွားခဲ့ကြပါတယ်။တငယ်ချင်းတယောက်ကနှစ်သိန်းတန်မင်္ဂလာဝတ်ဆောင်ကိုဝယ်ရင်နောက်တယောက်ကတော့ငါးသိန်းတန်မင်္ဂလာဝတ်ဆောင်ကိုဝယ်ပါတယ်။ဒီအချိန်မှာမသူကတော့သူတငယ်ချင်းတွေအားလုံးကိုပြောခဲ့ပါတယ်။နင်တို့အားလုံးရဲ့မင်္ဂလာဝတ်ဆောင်တွေကအတော်လေးပြင်းစရာကောင်းတာပဲ။ပြင်းစရာကောင်းတယ်ဟုတ်လား။ဒါဆိုရင်နေကဘလို့ဝတ်ဆောင်ကိုဝယ်ပြီးတော့ဝယ်မှာလဲ။ငါကချောကလက်နဲ့လောက်ထားတဲ့ဝတ်ဆောင်ကိုဝယ်မှာလေ။ဘာပြောရဲချောကလက်ဝတ်ဆောင်ဟုတ်လား။အခုတော့နေအရွယ်ရောက်ပါတော့မသူရဲ့ချောကလက်ဝတ်ဆောင်ဆိုတာရှိလို့လား။ကြော်ရီအလုံးငါမသိဘူးငါကချောကလက်ဝတ်ဆောင်ကိုပဲလိုချင်တယ်ချောကလက်ဝတ်ဆောင်တာမရဘူးဆိုရင်တော့ငါလုံးဝလက်မထပ်ဘူးကောင်းပြီလေဒါဆိုရင်တော့နေရဲ့မင်္ဂလာဆောင်ကြရင်ငါတို့အားလုံးကိုဖိတ်မယ်မဟုတ်လားငါတို့အားလုံးကလည်းနေရဲ့ချောကလက်ဝတ်ဆောင်ကိုကြည့်ကျင်သေးတယ်တကယ်ကြေးအကုန်လုံးကတော့မသူလိမ်ညာပြောဆိုနေရတော့ထင်ပန်းနေခဲ့ကြပါတယ်နောက်ထပ်တော့နေငယ်ကြာသွားခဲ့တဲ့အချိန်မှာတော့မသူရဲ့မင်္ဂလာဆောင်အတွက်သူရဲ့မိဘတွေကစီစဉ်ခဲ့ကြပါတယ်နောက်ထပ်ရနေငယ်ကြမှာတော့သူမလက်ထပ်ရတော့မှာပါဒါကြောင့်မသူကလည်းသူရဲ့အဖေကိုချောကလက်မင်္ဂလာဝတ်ဆောင်လိုချင်တယ်ဆိုတဲ့အကြောင်းကိုပြောခဲ့ပါတယ်အိမ်မှာတော့မိဘတစ်ပါးစလုံးကရံဖြစ်နေခဲ့ကြပါတယ်။ဖခင်ချီတို့ကတော့သူ့ရဲ့တမီးလေးကိုချောကလက်မင်္ဂလာဝတ်ဆောင်ဝယ်လာခဲ့ပေးမယ်ဆိုပြီးတော့ဂရီပေးခဲ့ပါတယ်။သူကတော့လက်ဖက်ဆိုင်မှာထိုင်နေတဲ့တယောက်ထဲစဉ်းစားနေခဲ့ပါတယ်။ငါကငါ့ရဲ့တမီးကိုပြောတော့ပြောပြီးသွားပြီ။ဒါပေမဲ့အခုချောကလက်မင်္ဂလာဝတ်ဆောင်ကိုဘယ်ကနေပြီးယူလာခဲ့ပေးရမှာလဲ။အကိုေးဘာစားမှာလဲထိုင်နေရတော်လေးကိုကြားနေပြီ။ချောကလက်လက်ဖက်တစ်ခွက်လောက်ဖြော့ပေးရမလား။ဒီနေ့မှလည်းချောကလက်ချောကလက်နဲ့ဘာတွေထပ်ပြီးတော့ရသေးလဲ။ချောကလက်နဲ့လောက်လို့ရတာကအများကြီးပဲရှိတယ်လေချောကလက်ကိတ်ချောကလက်ဖြော်ရေးချောကလက်လက်ဖေးရေးအကောကဘာလို့ခြင်းလို့လဲကျွန်တော်ကတော့ချောကလက်ဝတ်ဆောင်တစ်စုံလို့ခြင်းလို့ပါငါ့ရဲ့တမီးလေးကိုလက်ဆောင်ပေးခြင်းလို့ဘာပြောရဲချောကလက်ဝတ်ဆောင်လို့ခြင်းနဲ့အကောယူသွားပြီလားချောကလက်နဲ့ဝတ်ဆောင်မှာချုပ်လို့မရတာကဲသွားဆန့်ပါဒီမှာလာပြီးတော့အုံနောက်စားမနေနဲ့သူကလည်းစိတ်ပြက်ပြီးတော့ထပြန်သွားခဲ့ပါတယ်သူကတော့ဘယ်လိုမဆိုသူတမီးလေးရဲ့ဆန္ဒကိုဖြည့်ဆည်းပေးခြင်းနေခဲ့ပါတယ်
ตัวตมิเลียเมงลาไม่ส่งเกสนาโกพีซีไปไล่ชนิดยาบ้าเมงลาส่งไปยังน้องมารอตัวกาเลยแต่ช้าเองก็ช่วยมาเดียวเนี่ยแต่ตาลงตัวนี้ยารมามาหัวละตัวตมิเลียดามชีรับบุษโลชินอ่ะมุกคนนี้เองก็ได้ใส่ช็อกกัตตัวรามาบ้าบอลมิโซตัวตมิเลียสนาโกพีซีไปเจนี่แกจะมุกคนก็รอช็อกโกแลตเดสยองกุยองตัวไล่ไปปีนั้นเนี่ยอะไรมาชีรับตัวเรโกเลตัวเมียงเกวารีอากูเอช็อกโกแลตเนี่ยวิสุทธิ์ส่งช่วยเลยละช็อกโกแลตใจเดียอย่าอารมณ์เลวเลยยา
ขมย่าเลยชูมย่าชูเลยล่ะช็อกโกแลตวิสงโลจินเนสโลชินอจนอรอเลาะไปโลยาเรดาแมแมวิพอตวยสโลชินอเมียบุเลยซาเวซาโลยามาช็อกโกแลตวิกาอเยเปียวจะตวาเรคาจาโลชินอเมงลาซอมมาปวยผิดกองเลยเมขมย่าตะมีเลโกเมงลาซอมมันจะมาชะกวยเสจินโลล่ะมโกลกาโรสะยองทีตวาเกบิเมบามาทูชามลาเกบาบูตูเอ็งโกเปียลาเกไลปาเรเอ็งโกยอลอเรเฉิมมาตูกาเมเกบาเรเปเปตะมีตวยช็อกโกแลตวิสงยูลาเกล่ะ ไม่อยากทำอะไรเลยช็อกโกแลตวิสงกูเพนิอาโซมาไล่ชาบิบิไม่อยากบูพาพี่อะไรไม่อยากบูเขาล่ะแต่ส่วนน้องทำไมเลี้ยงไม่ชอบบูน้องมาดูกันเอ็กซ์แคนเอโกพี่เอาไว้ตัวเขาไปดีใช่ไหมเบ้มาดูยังไงเจนซี่กันเนี่ยพ่อเวลาเขาไปมาดูน้าชายยังไงส่วนน้องนี่มิงลาสองยารอมาเนาะนี่มิงลาวิสงเวียบีตัวบิลาไม่อยากบูเฮ้กูที่งามิงลาวิสงเวียดีบูพาพี่โลเล่นี่กูที่ช็อกโกแลตมิงลาวิสงไม่อยากดีบูล่ะนี่อะไรบารุลาบิโรน้าวนี่อะไรงาบลาด
ตัวเองมาเวทีเลยไหมมาดูการรอบ้ามาสามตาวจ้าบ้าบุตัวตมิเลวันนี้เนี่ยเช่นเงาจุ๊กยาร์เช่นมามุกคนก็เลยเช่นมาเก้าพี่เนี่ยเขียนบาร์เอตัวเอ็ดรามาพี่รอบ้าบุโอพี่อาตะเข็มบลูเราอย่ามาเลยจะน้อยตมิเลใส่ยังไงบีตัวก็จะน้อยเมียพี่ช่วยไปท้าเช่นไงล่ะมุกคนก็ตั้งยาเราจุ๊บีน้ามาโรตัวก็มันน่ามูเลนตัวเรื่องเช่นมาโรช็อกโกแลตมาจุ๊บมียาจีเวบีดอกพี่อะไรบาร์เอพี่ร้านเนี่ยอะไรช็อกโกแลตจุ๊บเนี่ยเบตั
ပါတယ်ဒီပုံစံတိုင်းဆိုရင်တော့ငါသမီးလေးရဲ့မင်္ဂလာပွဲပြည့်စည်တော့မှာပဲဒီလိုနဲ့နေ့ရီကုံဆုံးသွားခဲ့ပြီးနောက်မှာတော့မသူရဲ့မင်္ဂလာဆောင်ကလည်းနီးကပ်လာခဲ့ပါပြီမကိုလကတော့နေ့ချိန်နေတာနီလန့်တွေအများကြီးကိုတွေးနေခဲ့ပါတယ်သူရဲ့နီလန့်တွေအကုန်လုံးကတော့ကြာရှုံးခဲ့ရပါတယ်မင်္ဂလာဆောင်ဖို့ရက်ကလည်းနီးကပ်နေပါပြီမသူကိုယ်တိုင်လည်းစိတ်ညစ်နေခဲ့ပါတယ်မကိုကလည်းအတော်စိတ်ပြတ်နေခဲ့တဲ့အချိန်မှာပဲဖျားသခင်ကတော့မကိုနေရဲ့ဆင်းရဲဒုက္ခတွေကိုစပ်ပြီးမကြည့်နိုင်တော့ပါဘူးဖခင်တယောက်ကကိုသမီးလေးပျော်ရွှင်ဖို့အတွက်ဘလောက်တောင်မှစွန့်စားနိုင်ရတာလဲဒါကိုစံတတ်ဖို့အတွက်ဖျားသခင်ကိုယ်တိုင်မကိုနေရဲ့အိမ်ကိုရောက်လာခဲ့ပါတယ်ညမိုးချုပ်သွားခဲ့တဲ့အချိန်မှာအားလုံးကလည်းအိပ်ပျော်နေခဲ့ကြပါတယ်ဖျားသခင်ရောက်လာပြီးတော့မကိုကိုခေါ်လိုက်ပါတယ်မကိုနေရဲ့ထားကြည့်ပါဦးဒီမှာငါရောက်လာခဲ့ပြီမကွန်ထားလာပြီးနောက်မှာတော့အရှင်မဖျားသခင်ကိုတွေ့လိုက်ရတော့သူကလည်းအံ့အားတင်သွားခဲ့ပါတယ်။သူကဖျားသခင်ရဲ့အရှင်မလည်းအုပ်ချပြီးရက်နေခဲ့ပါတယ်။အိုးအရှင်အရှင်ကိုယ်တိုင်ကျွန်တော်အရှင်ကိုရောက်လာခဲ့တာလားကျွန်တော်အခုဆင်းရဲဒုက္ခများကြီးကိုတွေ့ကြုံခံစားနေရပါတယ်။ဘာလို့ရမလဲဆိုတာကိုကိုယ်တိုင်လည်းမသိတော့ဘူးကျွန်တော်အကူညီပါဦး။ငါသိပါတယ်။မင်းကမင်းရဲ့သမီးလေးအတွက်ချောကလက်မင်္ဂလာဝတ်ဆောင်တစ်စုံလိုချင်နေခဲ့တာမလား။အဲ့ဒါကြောင့်ပဲငါဒီလိုလာခဲ့တာ။အဲ့ဒါကိုတော့ငါမင်းကိုပေးလိုက်မယ်။ဖျားသခင်ကိုကျွန်တော်ကျေးဇူးများကြီးတင်ပါတယ်။ငါ့စကားကိုစောင်းအောင်နားထောင်ပါဦး။မင်းရဲ့သမီးလေးအတွက်ချောကလက်မင်္ဂလာဝတ်ဆောင်ကိုလိုချင်တယ်ဆိုလို့ရှိရင်တော့မင်းရဲ့ခြေထောက်နှစ်ဖက်စလုံးကိုစရေရလိုက်မယ်။သဘောတူလား။မကွန်ကတော့တစ်ဆက်ကလေးအောင်မတွေးဘဲနဲ့ပြောလိုက်ပါရစေ။သဘောတူပါတယ်။ကျွန်တော်သဘောတူပါတယ်။ကျွန်တော်ရဲ့သမီးလေးပြောရွှင်မှုတော့ကျွန်တော်ဘာမဆိုလုပ်ပေးနိုင်ပါရစေ။ကျွန်တော်ရဲ့ခြေထောက်နှစ်ချောင်းလုံးကိုကျွန်တော်ပေးနိုင်ပါရစေ။ဒါပေမဲ့ကျွန်တော်သမီးလေးလိုချင်နေတဲ့မင်္ဂလာဝတ်ဆောင်ကိုတော့ပေးလိုက်ပါ။ကောင်းပြီ။ဒီလိုနဲ့ဖျားသခင်ကလည်းမကွန်ရဲ့ခြေထောက်နှစ်ဖက်လုံးကိုယူပြီးတော့မကွန်ရဲ့သမီးလေးအတွက်ချောကလက်မင်္ဂလာဝတ်ဆောင်ကိုပေးလိုက်ပါရစေ။နောက်နေမှာတော့မကွန်ကလည်းတွားတွားနေတဲ့သူသမီးလေးအခန်းထဲကိုဝင်သွားလိုက်ပါတယ်။ပြီးတော့လည်းပြောလိုက်ပါတယ်။သမီးလေးအခုတော့လက်ထလို့ရပြီမလား။ရှော့ဒီမှာချောကလက်မင်္ဂလာဆောင်ဝတ်ဆောင်အခုအရန်ပြော့သွားပြီမလား။ကောင်းလိုက်တာဖဖေရဲ့ချောကလက်မင်္ဂလာဆောင်ဝတ်ဆောင်သမီးအရန်ကြိုက်တာပဲ။ဒါနဲ့ဖဖေရဲ့ခြေထောက်တွေကဘာဖြစ်သွားတာလဲ။ပြီးတာနဲ့မသူရဲ့အမေရောက်လာပြီးတော့မသူကိုပေါ့အားလုံးပြောပြလိုက်ပါတယ်။မနေ့ညတုန်းကမသူရဲ့အမေကတော့ဒီကိစ္စတွေအားလုံးကိုတွေ့သွားခဲ့ရပါ။အကြောင်းရအားလုံးကိုတည်သွားခဲ့တဲ့အချိန်မှာမသူဝမ်းနေပြီးငိုနေခဲ့ပါတယ်။အဖေကသမီးအတွက်ကြောင်းတဲ့ခြေထောက်နှစ်ဖက်စလုံးကိုစရေခဲ့တယ်။တောင်းမှပါတယ်ဖဖေရဲ့သမီးအတွက်ကြောင်းတဲ့ဖဖေဒုက္ခတွေအများကြီးကိုရင်ဆိုင်ခဲ့ရပြီ။သမီးဒီမင်္ဂလာဝတ်ဆောင်ကိုမလို့ခြင်းမှုဖဖေအဲ့ဒီအစားဖရာသခင်စီကနေပြီးတော့အဖေရဲ့ခြေထောက်နှစ်ချောင်းလုံးကိုပဲပြန်ပြီးတော့လိုချင်တယ်။အိုးအရှင်ကျမရဲ့ဒီချောကလက်မင်္ဂလာဆောင်ဝတ်ဆောင်ကိုပြန်ယူသွားလိုက်ပါ။အဖေရဲ့ခြေထောက်နှစ်ချောင်းလုံးကိုပဲပြန်ပေးလိုက်ပါ။အိုးဖရာသခင်ကျမရဲ့ဆုတောင်းတွေကိုနားထောင်ပါဦး။အဲ့ဒီအချိန်မှာပဲရီမောနေနဲ့ဖရာသခင်ကလည်းရောက်လာခဲ့ပါတယ်။မသူတကယ်မှာတော့ငါကအနင်းကိုစမ်းသပ်နေခဲ့တာပါဒီစမ်းသပ်မှုတွေအကုန်လုံးကိုငါနင်းအတွက်ပဲလှုပ်ချခဲ့တာနေရတကူကောင်းဆန်လားနေရအဖေကိုတကယ်ရောချစ်လားဆိုတာကိုငါအရန်ကိုသိချင်နေခဲ့တာငါရဲ့စမ်းသပ်မှုကိုနင်းကအောင်မြင်သွားခဲ့ပြီငါနင်းအဖေရဲ့ခြေထောက်နှစ်ချောင်းလုံးကိုပြန်ပြီးတော့ပေးလိုက်ပါမယ်သူလမ်းပြန်ရှောင်းနိုင်သွားလိမ့်မယ်ပ
Biro ni ya di coklat mungkin lah sahwe songgol ni show thalo ya bari, ya show encah bari. Di lop jauh ina maro, piat kengkala mukoli ya cerau tuwe ko piat biro piat ke bari. Maduga tuje anu je negere coklat mungkin lah sahwe songgol ya si tua ke bari. We songgol ina maro tu kala mungkin lah saulai bari. Alam kala tu mai mungkin lah we songgol cibiro aja ni ke jawari. Tapan ya uslam ya tayon singkala pomo kaimala ke bari. Di nama alam kala piat show ni thay tua ke jawarori. Di video ini, jangan lupa subscribe channel ini, like, subscribe, dan share.